နှစ်မရှိတဲ့စကားတွေကိုနားမထောင်ဖြစ်ဖို့ကြိုးစားပါဘာဖြစ်လို့လဲဆိုတော့ဦးဇင်းတို့လူရင်းပဲပြောမယ်အနှစ်မရှိတဲ့စကားတွေတန်ဖိုးမရှိတဲ့စကားတွေကိုနားထောင်မိရင်အဲ့ဒီအချိန်မှာတန်ဖိုးမရှိတဲ့အတွေးတွေဖြစ်နေတာသိကြတယ်တန်ဖိုးမရှိတဲ့စိတ်ကူးတွေတန်ဖိုးမရှိတဲ့စိတ်တွေဖြစ်နေတယ်တန်ဖိုးမရှိတဲ့စိတ်တွေတန်ဖိုးမရှိတဲ့အတွေးတွေဖြစ်နေရင်အဲ့ဒီအချိန်မှာတန်ဖိုးမရှိတဲ့လူတစ်ယောက်ဖြစ်နေတာသိကြလားမှန်ပါဒီစိတ်ကလေးဒီအတွေးလေးနဲ့လူလုံနေရတာအတွေးကတန်ဖိုးမရှိဘူးစိတ်ကတန်ဖိုးမရှိဘူးဆိုအဲ့ဒီအချိန်မှာတန်ဖိုးမရှိတဲ့လူတစ်ယောက်ပေါ့ဗျာမှန်ပါဟုတ်လားမှန်ပါဒါကြောင့်တန်ဖိုးမရှိတဲ့စကားတွေကိုနားထောင်နေတဲ့အချိန်မှာငါဒီတန်ဖိုးမရှိတဲ့အတွေးတွေတန်ဖိုးမရှိတဲ့စိတ်တွေဖြစ်နေတဲ့အတွက်ကြောင့်တန်ဖိုးမရှိတဲ့လူတစ်ယောက်ဖြစ်နေပြီဘဝဟာတန်ဖိုးရှိတယ်အချိန်ဟာတန်ဖိုးရှိတယ်တန်ဖိုးရှိတဲ့အချိန်တွေတန်ဖိုးရှိတဲ့ဘဝတွေခွန်အားတွေကိုတန်ဖိုးမရှိတဲ့အဖြစ်နဲ့ငါဖြုံးတီးပြစ်နေတာပဲလို့ထိတ်လန့်တဲ့သဘောရှိရမယ်မြင့်မြတ်တာတွေလုံနိုင်ခွင့်ရှိနေတာကိုနှိမ့်ကြတာတွေကိုလုံနေတယ်အဲ့တော့တန်ဖိုးမရှိတဲ့စကားတွေကိုနားထောင်လို့အကျိုးဆုပ်ယုတ်တာတွေအများကြီးရှိပါတယ်ဗျာစကားနောက်လိုက်သွားပြီးတော့တခါတည်းတချို့များလိုက်ပြီးတော့ဖြည့်ရှင်းသည့်အထိမိုက်ပြတာတွေရှိတယ်နော်မှန်ပါဗျာအဲ့တော့ဦးဇင်းတို့တန်ဖိုးမရှိတဲ့စကားနဲ့ပတ်သက်ပြီးတော့အကျဉ်းတဝန်ကြီးမပြောချင်ဘူးဟုတ်လားအမြစ်ကစဖြတ်လိုက်မယ်နားမထောင်ဖြစ်အောင်ကြိုးစားပါနားထောင်ဖြစ်သွားရင်တော့အကျဲမငိမ့်ပွယ်တွေဓာခုတ်ရလက်ရှူဟုတ်လားနော်ဓာခုတ်ရလက်ရှူမိတတ်တယ်နော်စကားတွေနားထောင်ပြီးတော့ကိုယ်နဲ့ဘာမှဆိုင်ညာမဆိုင်သူများအမှုတွေတဲ့ဝင်ပါတချို့ဆိုရင်တန်ဃာရှင်းရဒီစကားဟိုပို့ဟိုစကားဒီပို့ဟာကိုကဂျားတဲ့ကနေပြီးတော့ဟိုလူကမတရားတာဒီလူကမတရားတာကို့မယ်ရှုပ်ရှက်ကိုခတ်နေတာပဲဟင်ဒကမာကြီးများကို့အလုံးနဲ့စားဝတ်နေရေးတွေနဲ့ကို့ဘဝခန္ဓာရေးတွေနဲ့ရှုပ်ရတဲ့ဂျားတဲ့ဒီအနှစ်မရှိတဲ့စကားတွေကိုဖြည့်ရှင်းနေရတဲ့အရှုပ်တွေကထပ်ပြီးတော့များနေသေးတယ်အဲ့တော့တန်ဖိုးရှိတဲ့လူတစ်ယောက်ဖြစ်ခြင်းတယ်ဘဝမှာလေးလေးနက်နက်ဖြစ်ခြင်းတယ်ဆိုရင်တန်ဖိုးမရှိတဲ့စကားတွေဟာငါရဲ့ဘဝကိုတဖြည်းဖြည်းနဲ့လှိုက်စားနေတာလို့သဘောပေါက်ပြီးတော့